ta cô mà mô mẫu là hẹn tẻ cô xem số mà là lâu tẻ phi lý tây cô mía nè phi lý tây mà mô mà là lâu số xem số bảo cái gì ta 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 đâu có cùng nó sao thì chạy pc với ra đây tay vậy sao lòng tệ là ta lúc kia là tay vậy mẹ này lưu với phi này chả về hảo, ô đi ta khóc cả đi, cô ấy nhắn xin số đó ra tại vì, cô đau mà lại tại vì nó, cô xin mà số mà là, tại, tại cô ở lúc mà chỉ mà lại tại vì nó, tại muốn nó mà cô ấy nhắn chồng thì tại vì, tại cô mà muốn nó là hiện tại. Cô xin số mà là lâu tệ hả? Phi lý tệ vậy? Cô mía nè, phi lý tệ mà muốn mà là lâu. Số xin mà số bảo. Lâu mà bảo tệ vậy? Cô tệ lý à? Làm cho là lấy má bạc. Ta phải thấy anh nào đấy. Hả? Phải nào nào đấy ta? Phải rốt thì nào đấy? สกามีอ่ะพี่ไอ้เฉยอ่ะซาไปผิดอ่ะนี่อ๋อบ้าไม่บ่าวแต่เยกูจ้องผิดเลยสรแล้วปูร้องกองได้แหละมาเลยตะตะเนเนี่ยนี่หน่าไรหน่าไรกูอเมียนตริยะนี่มาก้าวมาดิอะล่ะแหละนี่ก้องผิดတော့ตะเลยไปบ่มาตั๋วแล้วป่ะไอ้มาไปเอซีหน้าเลยย่ะป่ะเนาะตะอซ่าတော့จะซ่าเนาะกูเปลี่ยนล่ะเองตัดซ้ําไม่ซ้ําเสร็จมาเนาะกูซื้อต่อเลยมั้ยตะล่ะမတည်ဒီကိုဘာလာလောက်တာလဲဗျဒါကျမဆေးအောင်မယ်လေကျမလာလို့မရဘူးလားဆရာကြီးရေဘာဖြစ်လို့လဲဟိုရပါတယ်ဗျရပါတယ်ဟိုတခုတော့ရှိတယ်ကို့သဘောနဲ့ကိုရောက်လာပြီးတော့အပြစ်တွေတော့မရှာပါနဲ့ဗျာနော်ဆရာကြီးကလည်းအစင်မပြေရမြင်တော့ပြောရမှာပဲလေဒါမှအမားကိုတွေ့ရင်အမှန်ပြင်လို့ရမှာမဟုတ်လားဟုတ်ပါတယ်ဟုတ်ပါတယ်ဒါပေမဲ့ဒီမှာတော့တခြားလူတွေမှမဟုတ်ဗျာเออตะคุกๆม้ามั้ยဆိုရင်တော့အဲ့ဒါကဒေါက်တာခတ်မှန်ပဲလေဒေါက်တာခတ်မှန်ကဘာဖြစ်နေလို့လဲဘာဖြစ်ရမှာလဲသူ့ကြောင့်ဒူနာတယောက်ဒုက္ခရောက်သွားပြီအဲ့ဒါဖြစ်တယ်လားမမားတော့ရှိနေမတည်တော့စေတမားဆိုတာရှိရပါပဲလေအဲ့စကပုံကြီးကအလကားထားထားတာမှမဟုတ်တာစမတ်ကြာတလောက်ကတော့ဒေါက်တာခတ်မှန်မမားဘူးလို့ကြားရတာပဲဘာပဲဖြစ်ဖြစ်ပေါ့ဗျာသူ့ကြောင့်ကျွန်တော်စေုံနာမည်ပြရအဲ့ဒီဒေါက်တာခတ်မှန်ကဒီဆေးဟုတ်မှာအားကိုးရတဲ့လူတယောက်ဆိုပြီးတော့အရန်လဲအလိုမလိုက်နဲ့တော့က
ျွန်တော်အမြင်ပြောရင်တော့ဒေါက်တာခက်မှအများပြောသလိုအရန်တော်နေတဲ့လူတယောက်တော့မဟုတ်ဘူးဗျသူ့ကိုလည်းတင်းကျက်တင်းတလောက်တော့တင်းကျက်ရမယ်ငါဒီလိုဘဝကြီးမှမနေနိုင်တော့ငါဒီဘဝကြီးကနေရုံထွက်မယ်ဒီလူအနာမှာလဲငါလုံးဝမနေဘူးငါထွက်ပြေးမယ်ငါဘယ်လိုပြေးရမှာလဲဖဖူကြီးဖဖူကြီးစီလဲတော့လည်းမဖြစ်ပါဘူးဖဖူကြီးကငါ့ကိုမြင်ချက်ချင်းကိုတေးသွားမှာငါဘာလုပ်ရမှာလဲငါဘာလုပ်ရမှာလဲเสียจุลันยောက်ပါပြီจุลันนี่ซื้อออกมาแล้วหลบอ่ะล่ะอศีเปียล่ะရှင်พี่เลจุลันเนี่ยบาอั้นออเสียชื่อโหลเลยไม่เข้าป่าวเสียอ่ะอัศษะไม่ชี้ไม่ไล่หลบอ่ะเสียไม่ได้ตาผีบาจุลันเนี่ยโอเคผีบาเลยเสียนี่แหละก้องเนี่ยซื้อออกชื่อได้ส่วนยอပြောင်းมาล่ะပြောင်းမှုစစ်စင်ရှိလားအဲ့ဒါဟိုဒီတဲ့ကောင်းတဲ့ဆေးရုံပြောင်းမှုစိတ်ကူရှိတယ်ဆိုရင်လည်းအဲ့စိတ်ကူကောင်းတဲ့အထုတ်လိုက်တော့ဆေးရရှိတဲ့ဒီဆေးရုံလောက်ဂျူလိုင်းတော့ကောင်းတဲ့နေရာရှိမှာမဟုတ်ဘူးပြီးတော့ဂျူလိုင်းကိုလည်းဒီဆေးရုံကနေဆရာပြောင်းပြီးမတော့ဂျူလိုင်းဆေးရုံပြောင်းမယ်လို့များဆရာဘယ်ကကြားလာလဲဟိုဂျူလိုင်းပြောင်းမှုစီစဉ်မရှိပါဘူးဆရာเสียแล้วไม่จำไม่ป่าวだแม้จูไลน์อ่ะต่อเลยดิต่อတော့ตะช้าซะยုံมานี่พี่ลောက်ขอมาเอาใส่ปูโลเสียอ่ะจูไลน์ก็เลยอากุเลยงั้นต่อไปเหรอดิดีซะยုံมายาดูโตลาซาโดได้สิเสียก็ณีไปแล้วจูไลน์อ่ะถั่วก็สตาร์ดิอายายเนี่ยชี้ไปท่าติล่ะโอเคเสียเจซุทํามา